ဘူးမင်းနောက်ဆုံးချိန်ကြီးတည်ရင်မှုဖြစ်ထမ်းဆောင်နေဆိုရဲကာလမှာမင်းနောက်ဆုံးချိန်ကြီးဖမ်းမခံချိန်ကြီးမင်းယုံကြည်ထားတဲ့ယုံကြည်ချက်ပြောပြချင်မင်းနိုင်မလားမင်းဖက်စစ်တက်ကလုံနေလို့ရတယ်နိုင်မလို့ယုံကြည်မနိုင်ဘူးလားဟဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel ကိုကြိုဆိုလိုက်ပါတယ်ခုညနေခင်းမှာတော့ကျွန်တော်တို့ဘိုးကြီးနေမျိုးစင်းနဲ့စစ်သုံးပန်းနေနဲ့အမေးဖြေလောက်ထားတဲ့ဗီဒီယိုဖိုင်လေးရဲ့ဘိုးကြီးနေမျိုးစင်းကအားပေးထားတဲ့ဗီဒီယိုဖိုင်တစ်ခုရဲ့နောက်ဆုံးမှာတော့ကျွန်တော်ဆရာလေးမြေကျော်ဗီဒီယိုကြည့်ရဖြစ်ပါတယ်နော်โอเคကျွန်တော်ထုံးစံတိုင်းပေါ့နော်အရင်ဆုံးခေတ္တကတင်ထားတဲ့တဲ့နှစ်ပုတ်ကိုရင်သွားကြည့်လိုက်အောင်နော်ခုပထမဆုံးတင်ဆက်ပေးခြင်းတရင်ကတော့ရှမ်းပြည်နယ်မြောက်ပိုင်းကလာရှုံမြို့ပတ်ပတ်နေမှာတိုက်ပွဲအပြင်းအထန်ဖြစ်ပွားနေပြီအချမ်းပစစ်ကောင်စီတပ်ကမနေ့ညကတည်းကဒီကနေ့အထိလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်နေသလိုလာရှုံမြို့အနီးကစစ်တပ်ကာကင်းစခန်းတချို့လည်းစတင်အသိမ်းခံလိုက်ရပြီလို့စစ်ရေးသတင်းရင်းမြစ်နဲ့ဒေသခံပြည်သူတွေကပြောပါတယ်စနေပြီနော်ဒီကနေ့ဇွန်လ3ရက်နေ့မနက်4:00ကျော်လောက်ကစပြီလာရှုံမြို့နယ်ကမိုင်းတင်ကျေးရွာအနီးနံပေါင်းမြို့ဆောင်လက်တွေပါဝင်လာရှုံမြို့ပတ်ပတ်နေမှာတိုက်ပွဲတွေစတင်ဖြစ်ပွားခဲ့ပြီစစ်တပ်ကမနေ့ညကတည်းကဒီကနေ့မနက်ပိုင်းအထိလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်နေတယ်ဆိုပါတယ်တိုက်ပွဲဟာနပတ်အပြန်လန်ပစ်ခတ်မှုတွေ drone နဲ့ပုံကျဲမှုတွေလက်နက်ကြီးပစ်ခတ်မှုတွေနဲ့အပြင်းထန်ဖြစ်ပွားနေကြတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်။တစ်ဖက်မှာလည်းအကြမ်းဖက်စစ်ကောင်စီကလာရှုံမြို့အဝင်းအထွက်တွေအလုံးကိုပိတ်ထားလိုက်ပြီးပြည်သူတွေကိုထွက်ခွင့်မပေးတော့သလိုလက်တလော့လာရှုံတက်ညံလမ်းမှာဆိုရင်သစ်ပင်တွေပါခုတ်လဲပြီးတော့လမ်းတွေကိုပိတ်ဆို့ထားတဲ့အပြင်လက်ရှိလာရှုံမြို့အနီးကစစ်တပ်ကာကင်းစခန်းတချို့လည်းစတင်အသိမ်းခံလိုက်ရပြီလို့ဒေသခံစစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။ကဲလာရှုံမြို့ဒီကောင်းလေးပေါ့နော်။ကဲမတူမန္တလေးတိုင်းမတရားမြို့နယ်ကအချမ်းဖက်စစ်ကောင်စီအစလေးလေကြောင်းရံကာကွယ်ရေးအင်ဂျင်နီယာတက်ရင်ကို PDF တပ်ဖွဲ့တွေကသိမ်းပိုက်မှုအတွင်တက်မမှုအပါဝင်လက်နက်ချခဲ့တဲ့စစ်တပ်အရာရှိတွေနဲ့စစ်တီတွေကိုစစ်ကောင်စီကအရေးယူဖို့ညွှန်ကြားလိုက်ပြန်တယ်လို့မြေပြည်တော်စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ဇူလိုင်လ2ရက်နေ့ဖြစ်တဲ့မနေ့ကပဲမန္တလေး PDF တပ်ဖွဲ့ကနေမတရားမြို့မှာစစ်ကောင်စီရဲ့အမှတ်1014လေကြောင်းရံကာကွယ်ရေးအင်ဂျင်နီယာတက်စကန်ကိုသိမ်းပိုက်ရရှိတဲ့အကြောင်းနဲ့ဒေသီရရှိတဲ့လက်နက်ခဲယမ်းတွေနဲ့တကွာစစ်တပ်ဘက်ကလက်နက်ချခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုတွေရဲ့ပုံရိပ်တွေကိုသတင်းထုတ်ပြန်လိုက်ပါတယ်။ကဲရက်ဆက်နော်။စစ်ကောင်စီကတူတူလေးတိုက်ပြရတယ်။ကျောင်းကာကွယ်ရေးတရင်တစ်ခုလုံးကြာဆုံးမှုအတွက်ကိုကဲတဲ့တပ်မမှုတွေပါဝင်လက်နက်ချခဲ့တဲ့အရာရှိနဲ့စစ်တီတွေကိုပါအရေးယူဖို့ချက်ချင်းညွှန်ကြားချက်ထွက်လာပြီးဗျူဟာမှုတွေနဲ့စစ်ဦးစီးမှုတွေကတော့စုံစမ်းစစ်ဆေးခံရမယ့်အခြေအနေမှာရှိနေတယ်လို့လည်းနေပြည်တော်စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်။အကြံဖက်စစ်ကောင်စီက2029စစ်စင်ရေးဒုတိယလှိုင်းစတင်တဲ့အချိန်ကတည်းကတူလက်အောက်ခံတရင်တပ်ဖွဲ့တွေအနေနဲ့လက်နက်ချအညံ့ခံတာမျိုးတွေမရှိအောင်အနီးကကြက်မှတ်ဖို့အစဉ်စဉ်ညွှန်ကြားထားပြီးနောက်ပါပဲအခုလိုမတရားမျိုးနဲ့အမှတ်1014လေကြောင်းရံကာကွယ်ရေးအင်ဂျင်မြိုင်တရင်ကအရာရှိနဲ့စစ်တီတွေဟာအစုလိုက်အပြုံလိုက်လက်နက်ချမှုတွေဖြစ်လာတာကိုလည်းတွေ့ရပါတယ်ခင်ဗျ။ကျေနော်လက်နက်ချရယ်ဆိုရင်ဟိုကအရေးယူရယ်ဆိုလက်နက်ချမယ်မပြီးတော့ဘူးနော်လက်နက်ချပြီးပြန်တိုက်မှာဖြစ်တော့မှာပေါ့နော်ဒါမှမဟုတ်ဆိုကို့ပေါ်မှုပြန်ပတ်နိုင်တယ်လीเนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ဘိုးကြီးနေမျိုးစင်ပြောထားပြီးဒီချက်ကြည့်လောက်เนาะဘိုးကြီးရဲ့ဘိုးဝင်မှုကဲတရားပုံမှာเนาะဘယ်တရားလဲမသိဘူးလက်ပါတယ်တရားနေရာကိုတောင်းနေပါတယ်ဟုတ်တန်နေတဲ့တိုးနေတယ်ချုံနဲ့ကျဲချတဲ့ဘိုးကြီးရဲ့တော့ချက်နိုင်လာတော့တယ်မှာပဲရှစ်လုံးလောက်ဆယ်လုံးလောက်ရှိတယ်အဆောက်ကြားတယ်ဒီခတ်မှုဖြစ်စဉ်တွေဖြစ်တယ်ဒီနေ့ဘလန်မကန်ဒီတိုက်တရနေကြိုးတယ်နောက်မလောက်တော့ရှားဖက်ဖက်စစ်တပ်ဒီနေရာကိုထားပါတယ်ညီကြီးကတော့အချိန်ပြေးကောင်းကင်နေပြီးတော့ညောင်းနေကြဲချတဲ့ပုံနဲ့ခံရတဲ့နေဒါရှိပါတယ်။အော်ဒီကတော့တလိုင်းတက်ဖွဲ့တွေကိုနေ့တဲ့တနက်လာကြွေးရင်းနဲ့စိတ်ခွန်အားအားစိအားပိစကားတွေလာပြောတာဖြစ်ပါတယ်။ပြောတော့ဒီကတော့တလိုင်းတက်ဖွဲ့ဝင်တွေရဲ့ရင်းရင်းယုံကြည်တဲ့သူတို့တက်ဖွဲ့အောင်စိတ်ကိုကျွန်တော်တို့တွေ့ရှိရပါတယ်။ဒါပေမဲ့သူတို့စိတ်ပူနေတာတစ်ခုပါပဲ။သူတို့လိုအပ်နေတဲ့သူတို့လည်းဘလို့မှထုတ်လုပ်လို့မဖြစ်နိုင်တဲ့ခဲယမ်းတွေလိုအပ်တဲ့အခြေခါပေါ့။ဒါဒီအခြေခါတော့သိမှာမဟုတ်ပါဘူး။ခဲယမ်းလုံလောက်မှုမရှိတော့စိတ်ခွေးတွေဘက်ကစစ်ကြပ်တဲ့ဒီဘက်ကဒီပညာတော့ drone နဲ့အပြင်းထန်ချမယ်လက်နက်ကြီးနဲ့ပြင်မယ်ဆိုပိုင်းထောက်ပြန်ထားတဲ့ပြင်ပို့လာမယ်ဆိုရင်ကျွန်တော်တို့ကကုကနေနဲ့ဒီပတ်တာဒီဘက်ကကုကနေနဲ့ခရမ်းမလုံးတော့ခဲ့ရင်တို့ပြန်ဆုံးရမယ်ဘာလို့ရှိရှိသမျှခရမ်းနဲ့တော့တောက်ခံပြီးတော့တိုက်ခုံနေတာတော့တွေ့ရပါတယ်အဲ့တော့ကျွန်တော်တို့တွေဒေါ်လာကြီးကိုနိုင်ချင်ရင်မိမိတို့ပြည်သူကလည်းထောက်ကူပေးဖို့လိုတယ်လို့နိုင်ငံတကာဘက်ကဒေါ်လာကြီးကိုသုံးနှစ်ကျော်ကြာပြီးဘာကြောင့်သူတို့ကဝေဖန်မရစောင့်ကြည့်စေအဆင့်ပဲရှိနေရလဲဒီဒေါ်လာကြီးကိုနိုင်မဲ့ဒေါ်လာကြီးလို့မချင်းလို့လားသူတို့နိုင်မဲ့တော်လိုက်လို့ထင်အောင်ကိုယ်တွေဘက်ကဘလို့စွစွစီစီနဲ့ပေါင်းဆက်ညီညွတ်ပြီးဆောင်ရွက်ရမလဲ။ဒါဒီအခြေအနေလေးတွေကိုကျွန်တော်တို့ပဲလမ်းပြနေတော့ခဏလေးမြင်နေရွှေ့လိုက်မယ်နော်။ဟုတ်လမ်းပြနေတယ်ကျွန်တော်လမ်းပြနေဆိုတော့ကျွန်တော်နည်းရွှေ့လိုက်မယ်။ Okay အဲ့ကျွန်တော်ဆက်ပြောလိုက်ပါမယ်။
တော့ကျွန်တော်အခုကိုကျွန်တော်ရှိတဲ့နေရာလမ်းပြနေတော့ကျွန်တော်ခဏလေးရှင်းပြလိုက်ပြပြเนาะဆိုတော့တော်လိုင်းဘက်ကနေပြီးတော့ကျွန်တော်တို့ဟိုကမ္ဘာနိုင်ငံတကာသူသဖြင့်ဒီမိုကရေစီနိုင်ငံကြီးတွေဘက်ကနေပြီးတော့အဲကျွန်တော်တို့ကိုဟိုတန်းကြာကြာရှည်နေစီတဲ့ထင်မြင်ယူဆချက်မျိုးဘာကြောင့်ပေါ်ပေါက်နေစီလဲဆိုရဲအကြောင်းရင်းအဖြေကိုရှာပြီးတော့ကျွန်တော်တို့အားလုံးဟာဒိုင်းနာအားလုံးဟာဒီလက်ရှိနိုင်ငံတော်တစ်ကိုဆက်လက်ပြီးထိန်းချုပ်နိုင်စွမ်းရှိတယ်ထိန်းချုပ်ဖို့ပြီးတော့ဖွံ့ဖြိုးတရားစီပင်တရားဥပဒေစိုးမိုးအောင်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တစ်ဖြစ်နေတည်ဆောက်နိုင်တဲ့အရေးချင်းစွမ်းဆောင်ရည်ရှိတယ်ဆိုတာကိုကျွန်တော်တို့ပြသနိုင်ဖို့လိုပါတယ်ပြသနိုင်မယ်ဆိုရင်ကျွန်တော်တို့အားလုံးမှာဒီလိုမျိုးခိုင်မာတဲ့စွမ်းဆောင်ရည်ရှိတယ်ဆိုရင်နိုင်ငံတကာစိတ်ပူနေတဲ့ power gap အနာလီယန်တွေတခုဖြစ်ပေါ်လာပြီးတော့ဗျံပတာတရားဥပဒေစိုးမိုးမှုရှိနိုင်ငံကြီး chaos ပေါ့နော် first state ဖြစ်သွားမှာမျိုးဟိုမဖြစ်အောင်ထိန်းသိမ်းနေတဲ့စွမ်းဆောင်ရည်ရှိကြောင်ပြနိုင်မယ်ဆိုရင်တော့ကျွန်တော်တို့အခုပူပင်နေတဲ့လက်နက်ခဲယမ်းဆိုတဲ့နိုင်ငံအကူအညီပေါ့ရောက်ရှိလာမယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့နိုင်ငံတကာကိုတန်တမန်ကြီးနီးလန်းရလဲကျွန်တော်တို့တွေထိုးဖောက်ချစ်တဲ့ပို့လို့နိုင်ငံတကာရောက်နေတဲ့မြန်မာလူမှုအဖွဲ့အစည်းတော်လိုင်းကြီးအားပေးအားမြောက်ပြုနေတဲ့တော်လိုင်းကြီးဘက်သားအားလုံးကလည်းပဲအခုချိန်မှာအင်ကုန်အားကုန်ရုန်းကန်ပြီးတော့ကျွန်တော်တို့တော်လိုင်းကြီးရဲ့ဒီဝေခွင့်မရဖြစ်နေတဲ့အခြေအနေကနေလွန်မြောက်ပြီးတော့တော်လိုင်းကြီးဘက်ကိုဟိုမှာယူကရိန်းကိုနိုင်ငံတကာဝိုင်းကူတယ်လို့မျိုးကျွန်တော်တို့ရဲ့နယူးတော်လိုင်းကြီးတိုင်းဒေသတပ်ဖွဲ့စုမဟာမင်းအားလုံးကိုကမ္ဘာနိုင်ငံအားလုံးကဝိုင်းကူပြီးတော့စာနာစိတ်တွေမကဥပဒေနဲ့အညီလူသားချင်းစာနာမှုနဲ့အညီတရားဥပဒေနဲ့အညီဝင်ရောက်ကူညီဆောင်နိုင်စွမ်းရှိလာရင်တော့စိတ်တဲ့ပိုင်းဆိုင်ရာခိုင်မာပြီးဖြစ်တဲ့ကျွန်တော်တော်လိုင်းတပ်ဖွဲ့ဝင်တွေမဖြစ်မနေလိုအပ်နေတဲ့ခဲယမ်းနောက်ကနေပြီးထောက်ခံမှုအင်အားပြည့်ဝရင်အချိန်တိုတော့တင်းဒီချိနဲ့ပြိုလဲမတက်ဖြစ်နေတဲ့ဖက်စင်ချမ်းမဲ့တက်ကိုဖြိုခွင်းနိုင်မယ်နှိမ့်နှင်းနိုင်မယ်အခုမျိုးပြတချို့ကိုပြန်လဲခြေကုပ်ယူဖို့ရက်ဆက်ကြမ်းကြုတ်တဲ့ဖြစ်အားဖြင့်ဘုံကျဲမှုတွေနဲ့စိုးမိုးလာတိုက်ခတ်လာတဲ့သူတို့ရဲ့ထိုးစစ်ကိုချိုးဖျက်နိုင်နိုင်မယ်လို့ကျွန်တော်လက်ရှိမြေပြင်ရောက်ခိုက်သုံးသပ်မိပါတယ်အဲ့တော့ခေါင်းဆောင်တွေစူးစီးညင်ညွတ်တဲ့စာမကားနဲ့နိုင်ငံရေးစီရေးတိမ်မွေ့တဲ့တင်းနေတာဗျူဟာမျိုးကိုပြုပြင်ပြောင်းလဲချမှတ်ပြီးတော့အခုဒီနေ့မနေ့ဆရာလာဆိုးဝေသုံးသပ်တင်ပြလိုက်တဲ့အာစီရေးစုဖွဲ့မှုတစ်ခုပေါ့နော်ကျွန်တော်တို့အာဒီ cabinet military cabinet ဒီ war cabinet တစ်ခုပေါ်ပေါ့အောင်အများဆုံးကြိုးပြောရင်လည်းလိုက်ရကြာသွားတယ်ပေါ့နော်ဒါတော့ voice news အားပေးစကားပြောထားတဲ့ video file ဖြစ်ပါတယ်နော်ဟုတ်ပြီနောက်ထပ်သူတို့စစ်တုံးပိုင်းနဲ့စကားပြောထားတဲ့တစ်ချက်ကြည့်လောက်နော်ဒီကနေတဲ့ဟာတော့ဟိုဟာဒီမိုကရေစီကိုဦးစားပေးပြီးတော့လူ့ခွင့်ရေးကိုဦးစားပေးပြီးတော့သွားတာမြင်ပြရပါဘူးဆိုတော့မြင်လို့ဟုတ်ကဲ့ငါတင်းတင်းမန်းမန်းလုပ်တတ်တယ်ပေါ့ဟောဒါတော့ဆက်ပြောငါဘူးခံတာအခုမင်းနောက်ဆုံးအခြေတည်တရင်မှုဖြစ်ထမ်းဆောင်နေတယ်ဆိုရဲဒီကာလမှာမင်းနောက်ဆုံးအခြေတည်ထမ်းမခံအခြေတည်မင်းဘယ်ကြည့်ထားရလို့ဒီချက်ကိုတည်းမင်းနိုင်မလားဘယ်လိုဖြစ်စတတ်ကြလဲလုပ်နေတယ်နိုင်မယ်လို့ပြောမနိုင်ဘူးလားမနိုင်ဘူးခင်ဗျာဆက်တော့စဉ်းစားဦးဒီဆေးအောင်လာတော့ကြောင်ကြီးထဲမှာဘယ်ပိုက်ပြီးသူတို့ထောက်ကောင်ကအချက်ဘယ်ချက်မှာပါဟင်းဆင်းနေပြစင်းလားမေကုံမီမေကုံမီမတိုင်းမျိုးဒီမှာထားတော့မျိုးဆက်ရှုံးလာအချောင်းဆောင်ညီမတွေမှာဒီလူရဲ့ထောက်ခံအားလုံးများနေလို့မနိုင်ဘူးထိကြမျိုးပင်လာပြီလားဟုတ်လားဟုတ်ပါဘူးဒီပြည်သူပြည်လုံးမျိုးကတော့အရင်ဖြစ်စစ်ပြဟုတ်ပါဘူးအဲ့တော့ဘာလို့ဒီမျိုးကခံတိုက်ရလဲဘယ်လိုလဲမင်းဘောလကန်နေလို့လားဟုတ်ကဲ့ဟုတ်ကဲ့ဘောလကန်ကိုဒီမှာရောက်တာဘယ်လောက်ကြာလဲဘောလကန်ကိုဒီမှာဟိုအဲ့တော့ရှင်းလာပါရဲ့ဘောလကန်ရှင်းလာပါရဲ့ဟုတ်ကဲ့ဘုံဖန်းကတော့ဒီလောက်ပါတော့ဟုတ်ကဲ့ဟုတ်ကဲ့ကျေလာစတေးစနေကြုံနေအဲ့ဒီမှာရှစ်လရှိပေါ့ဟုတ်ကဲ့ဟုတ်ရှစ်လတော့မလုပ်ဘူးကျွန်တော်မဲဆောင်နဲ့ဘောလခဲကြပါအဲ့မဲဆောင်ကိုရှိပူလာတယ်ကျေနော်သူပြီးတော့ဒီလောက်ပါပဲနော်အဲ့တော့မှထုံးစံနိုင်ပါတော့ဖန်ခံပြီးစနေဟုတ်ကဲ့ပါဗျဟုတ်ကဲ့ပါဗျဖြစ်သွားတော့ပါနော်အဲ့တော့ပြည်သူတွေကကွယ်ပြည်သူတွေရဲ့အမုန်းကြီးရတယ်ဆိုရင်စစ်ရှုံးမယ်ဆိုတဲ့ဟာပေါ့နော်သူတို့လည်းတည်တယ်နော်တည်တည်နဲ့အဲ့လိုဖြစ်နေကြပါပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဆရာလေးမျိုးကြော်ပြီးတော့သွားကြည့်လာအောင်နော်မပောက်ပါနဲ့လို့တစ်ချက်ခွင့်လွတ်ပေးပါလို့ပြောလို့ရခွင့်မလွတ်ဘူးရှင်းနေတော့ပြည်သူလူထုကိုစားဒီညာကနေဖက်စစ်တဲ့ရုံမာမှုကိုခွင့်မလို့ကြပါဒီလင်းနေနဲ့တိုက်တွန်းလို့မင်္ဂလာပါ Allegri Review Channel မှာကြိုဆိုပါတယ်ဒီကနေ့မှာတော့ကျွန်တော်တို့ MDY PDF ပူပေါင်းတက်တွေမန္တလေးကိုရောက်ရင်48မိနစ်အလို့ဒီတဲ့စကားကိုဟိုဘက်လူမြတ်ကျော် channel မှာလည်းတင်ပေါ့ပြောထားပြီးဖြစ်ပါအဲ့တော့ဒီနေ့မှာဒီမှာတော့ allegory review မှာတော့ကျွန်တော်တို့လူမြတ်ကျော် ਨੇ အတူကြည့်တော့ video ဓာတ်ပုံများဆိုတဲ့အစီအစဉ်ပေါ့နော်
ဟုတ်ပြီတော့ဒီကနေ့မှဆိုရင်စီးရေးနိုင်ငံရေးကြီးပွားရေးဆိုတဲ့ကိစ္စရက်တွေညံ့မြောင်လာနိုင်ငံရေးကြောင့်ကိုတော့ကျွန်တော်ဟိုဘက် channel မှာပြောပြီးတော့မပြောတော့ဘူးစီးရေးနဲ့ပတ်သက်ပြီး MDI PDF ကမရေယာမျိုးသိမ်းတိုက်ပွဲကြီးမကြခင်အောင်မြင်တော့မှာဖြစ်ပြီး Alpha B လက်မီစက်ရုံရောက်ရှိနေပါပြီမန္တလေးတို့ရောက်ရင်58မိနစ်ပဲလိုပါတော့တယ်အချက်နောက်တစ်ချက်ကစာလင်းကြီးဒါမဆိုင်တက်တော့ဆိုတဲ့တရင်28ပြည်သူလူထုနှစ်ယောက်ကိုနောက်စီကတဲပစ်တယ်ဟိုဘက် allegory review ချက်ဒီကနေ့ video တွေမှာတော့ကျွန်တော်တို့ပြည်သူအချစ်တော် PDF ရဲဘော်တယောက်ဖြစ်တဲ့ရဲဘလူးရဲ့ပြူလူရုံမှာပြူများကိုစစ်မေးတဲ့ video ပါပါဖြစ်တယ်လို့တန်ကဒပိတ်တန်ကကန်ဆောင်ဒပိတ်တော်ကြီးဒီနေ့ဒီအချိန်နဲ့ဆိုရင်15မြို့နယ်အထိရှိလာပြီဒီနေ့ပြည်ပတန်ကတော်အရှင်သူမြတ်များပါဝင်လာကြတဲ့အကြောင်းဗီဒီယိုကလစ်တွေနဲ့အတူကြည့်ကြပါဦးပါလိုက်ပါဒါက MDM ပြည်ပါတင်းစီရမိတဲ့လက်နက်တွေကတော့အဲ့မှာကြည့်ဗျာနော်ဒီနေ့ချောတော့အောင်ဆိုဒီနေ့ကြည့်ပါသိစီရမိတဲ့လက်နက်တွေကတော့အမခန့်ပဲနော်အဲ့မှာကြည့်အမဘဇက်ကမပြောဘူး MDI PDF ကဒီနေ့အောင်ပွဲအဲ့မှာတောင်းတမန်မှာအခြေချမယ် MDY PDF တဲ့ဟေးခုနကျွန်တော်ပြောတဲ့သတင်းစကားတပည့်တို့မန္တလေးတို့ FB လက်မြေစက်ရုံဒီမှာနော်ပြီးလို့ရှိရင်ဒီမှာမန္တလေးဒီနောက်မှာဒီနောက်မှာမန္တလေးကျွန်တော် Google ကျွန်တော်တို့ Google ကနေတွေ့ကြည့်တာ58မိနစ်ပဲလိုတော့တယ်ဒါကလက်ရှိ MDI PDF သိမ်းယူထားတဲ့ FB လေးမျိုးမယုံဘူးဆိုရင် Google ကောက်ကြည့်โอเคသွားလိုက်အောင်ဒါကတော့ရှမ်းမြောက်မန်ရှမ်းမန်းစစ်စင်ရေးဒုတိယ2020ဒုတိယ slide ပါဟာ DNL MND ရှမ်းမြောက်တခွင်သိမ်းယူထားတယ်မြို့ဒါကတော့ဝါကိုပေးလိုက်တယ်ဟိုပန်နဲ့ပန်လို့ဒီမှာမြို့ကြီးရှိတယ်ဒီမှာမြို့ကဲနော်မနေ့ကနော်ခြေပြမြို့ကိုဖြစ်ဘာလို့ကျွန်တော်ဒီမြေပုံပြတာလဲဆိုတော့ဟိုဘက်ရက်ကွက်ကកောင်းနေကိုကျွန်တော်တို့မျက်ရည်နဲ့မျက်ခွက်ဖြစ်စီရန်ရည်ရွယ်ပြီးတော့ပြတ်တာတာဖြစ်ပါဗီဒီယိုကိုသူတို့စီကိုရှောက်အောင်ပို့ပေးပါကြောက်ကြအဲ့တော့ငါတို့တော်လိုက်သုံးတန်းကျော်နော်ဒါတော့မလို့ကောင်းတော့ဒီနောက်ဒီလိုသိဉဏ်ရှိသေးဘူးဒီဘလူးရဲ့ပြုစင်မိတဲ့လက်ရဘက်ကအများတော့သိဉဏ်ရောက်အောင်တော့အခုချိန်ကြီးကိုအမြင်မှန်မရသေးဘူးဒီလိုလုပ်လို့လုပ်ရုံပဲဒီလိုဒီချိန်မှမြင်နိုင်ရအောင်မှားပါတယ်ဆိုတော့မင်းတို့ဘာလို့မိတိုင်းမင်းတို့ကသူတို့ပဲပြောတယ်မှားပါတယ်ဟုတ်လားငါတို့တခါတော့ပြုလုပ်ပေးပါအရိုးကလာနားလေဒီပါဒီတစ်ပုံလေးကလည်းကစားစရာလည်းမဟုတ်ဘူးမင်းတို့စနစ်တကျပြောပြီးတချမ်းလိုက်ပါဆုံးနော်မှားတယ်ဆိုလို့မျိုးပြောလို့မရဘူးဒီပုံလေးကနားလေလားမင်းတို့နားလေလားနားလေလားလူတို့နားလေလားတက်ကြီးရတယ်ခဲ့ရတယ်ကဘယ်သူစားနိုင်အောင်ပြဲပါကြာနော်ကြာနော်ဒီတကားတော့ပြုလို့ပြပါဟုတ်လားအော်မင်းတို့ခင်ဗျားတို့စနေတဲ့ဖြုတ်ပြီးဆွဲထုတ်ပြီးပြချလို့ရှိရင်ဒီဘုံတွေကဒါကျွန်တော်တို့လူစီကိုရောက်လာတဲ့ခါကျရင်ဒီဘုံတွေကိုခွင့်လွှတ်ပေးပါလို့ပြောလို့ရတယ်ဟမ်မပေါ့ဝနေလို့တစ်ချက်ခွင့်လွှတ်ပေးပါလို့ပြောလို့ရတယ်ခွင့်မလွှတ်ဘူးရှင်းတယ်နော်ဒီသူလူလူကိုစားဒီညာကနေဖက်စစ်တဲ့ရုံမှမှုကိုခွင့်မလွှတ်ကြပါဘူးဒီလိုနဲ့တိုက်တွန်းလို့ရလားဟဲ့ဟေးဒါကတန်ကားတော်ရှင်သူမြတ်များ15မြို့နဲ့တပိတ်ကန်ဆောင်မှုစတင်တဲ့အင်းနဲ့အားနဲ့ဒုနဲ့ဒဲနဲ့ခြစ်တက်လာတဲ့ဗီဒီယိုကလစ်ဖြစ်နော်ဘုန်းကြီးကြောင်းလေးမိရှောကရန်တော်ရနှစ်ချမ်းခွဲကဒါနော်ဘလို့ရတာမရှိတဲ့မေးအောင်လိုက်ဒါနော်တွေ့နော်ဖယားကုန်းကိုဗံမာဆောက်ဖယားကုန်းကိုဗံမာဆောက်တဲ့ဖက်စတန်ကြည့်လိုက်
တန်ဃာတော်တွေလူအင်အားဂျာနဲ့ထောင်းနဲ့ချီပြီးတော့ဖက်စစ်တပ်ကိုတပိမောက်ကန်ဆောင်နေကြပြီဆိုတဲ့အကြောင်းလားပြောပြတာဗျို့ဂျာတော့ဂျာတော့တန်ဃာတော်တွေချင်းညို့တာပါချင်းဖက်စစ်တပ်မင်းအတွက်တန်ဃာသူ့ရဲ့ကန်ဆောင်တပိကိုပြင်ဆိုင်နိုင်အောင်ပြင်လာလို့ဒီနေရာကနေတဲ့တယ်ပြောရင်တွေ့နော်တွေ့နော်ကျွန်တော်လည်းရှောက်ဘူးတွေ့နော်မတွေ့နော်ချက်ကတိမျိုးတော့ထားမိပါလေဗျာအဲ့တော့စီရေးနိုင်ငံရေးလူမှုရေးစီးပွားရေးကျန်းမာရေးခွေးကလေးရောက်နေတဲ့ဖက်စစ်တပ်ကိုအတူတကွာလက်တွဲချိန်မုံးဖို့ဇာတကလက်တွဲညီပြီးဖြစ်တယ်လို့ဒေတာအတိဒီကတည်သူကာကွယ်ရေးတက်အဓိက MDY PDF လို့ပြောရအောင် MDY PDF ကချီတက်ခကြီးမရရာဒီရောက်ပြီးမန္တလေးကို48မိနစ်ပဲလိုတော့တဲ့အချောင်းမန္တလေးကိုပြည်တော်ဝင်လာမဲ့ PDF သူရဲကောင်းတွေအတွက်ထမင်းကြိုချက်ထားခမ်းမသိရင်ကျွန်တော်ပါပါလာပြီးလက်ဖိတ်ရအောင် Okay เนาะအဲ့တော့ဒီနေ့ညတော့ကျွန်တော်တို့ဒီလောက်ပါပဲဟိုဘက်လူမြတ်ကျော် channel မှာတော့ကျွန်တော်ဗီဒီယိုနည်းနည်းရှေ့ရှေ့ပြောလာလို့နည်းနည်းဒီနေ့ကျွန်တော်ပင်မန်းလို့เนาะပင်မန်းလေဒီကတော့ဘလို့ပင်မန်းပါကျေဘော်လုံးနဲ့လက်ဖိတ်တော့ဘူးတော့မမေ့ပါဘူးလို့ပြောရင်ဒီနေ့ညတော့အားလုံးကိုကျေးဇူးတင်ဟုတ်ကဲ့ဒါကတော့ဆရာလေးပဲကြော်ပြီးတော့ file လေးပဲဖြစ်ပါရနော်ဟုတ်ကဲ့သတင်းအစအဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြလဲကျွန်တော်နောက်ထပ်သတင်းပုံနဲ့ပြန်တွေ့ကြမှာနော်